အားလုံးပဲမင်္ဂလာပါ။ဧဝဆက်ဆက်မီယာကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ဗီဒီယိုမှာတော့အာဖရိကလူမျိုးတွေပါဝင်တခြားသောဆွမ်းအရှင်တွေအကြောင်းကိုတင်ဆက်ပေးသွားမှာပါ။ဗီဒီယိုလေးကအစိတ်ဝင်စားလို့ကောင်းတာမို့အဆုံးထိကြည့်ပေးဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာ။နံပါတ်1နိုင်ဂျီးရီးယားဟိုင်းနာလူသားခွေးမွေးတဲ့သူတိုင်းဟာခွေးတွေကိုစကားနားထောင်တောင်အမိန့်နာခံတောင်တင်ပေးရတာမလွ
ပြီးတော့ဆုံးနိုင်ပါတယ်ကျွန်တော်တို့ဟိုင်းနာလို့ပြောလိုက်တာနဲ့ကြောက်နေပေမဲ့နိုင်ဂျီးရီးယားလူမျိုးတွေကတော့နားနဲ့တာအကျွဲမှာကတည်းကတော်ရတဲ့ဆန်တွေကိုစိတ်ကြိုက်ကန်ဒီနိုင်းကန်နေကြပါပြီတချို့လူတွေဆိုရင်မွေဆိုးတွေကိုလယ်ပြင်မှာပတ်ပြီးတောနေတာပဲတချို့တွေကတော့ကြက်သက်တွေနဲ့သူလမ်းလျှောက်ထွက်နေတာတွေကတော့လုဆောင်နေပါပြီဆိုပါလူမျိုးစုတွေကထူးခြားတာကြောင့်တကဘာလုံးကလူတွေကတော့မှော်ဆွန့်ရင်ပန်းဆိုင်ထားတဲ့လူတော့လက်ခံထားကြပါတယ်ဒီပွဲတွေမှာဆိုရင်ဟိုင်းနာကောင်တွေနဲ့ကားပြတာတွေတောင်ကြီးမြို့နယ်တွေနဲ့သူကားပြတာတွေကပွဲတွေကိုထင်ရှားစေပါတယ်ဒီလူမျိုးတွေကတိရစ္ဆာန်လေးတွေကိုနိုင်နှင်းကြတယ်လို့သူများနဲ့မတူအောင်ချစ်တတ်တဲ့စိတ်ကလည်းလေးစားစရာကောင်းနေပါတယ်နံပါတ်1 Collagen TribeTV မှာပြသနေတဲ့မာရသွန်ပွဲတွေကိုကြည့်ပြီးငါလည်းအလိုအမောခံရလိုက်ရလို့တွေးမိပါတွေးမိပါလိမ့်မယ်။ဒီကဘာလုံးမှာဒေချင်မလို့ကြာမလို့ပဲနဲ့မာရသွန်ပြေးနေတဲ့လူမျိုးစုတစ်ခုလည်းရှိနေပါသေး။ပြည်သာတွေးရှိချက်တွေရမာရသွန်အားကြသမားတွေထက်တော့တမိုင်ခွဲထိပိုပြေးနိုင်တယ်လို့သိရပါသေး။အဲဒီလူမျိုးတွေကတော့ပြည်သာနိုင်ငံမှာရှိတဲ့ကယ်လဂျင်မျိုးနွယ်တွေပဲဖြစ်ပါတယ်။မာရသွန်အားကြသမားတွေလို့ခေါင်းရည်တက်ခံရတာနဲ့သူဒီကဘာလုံးကမာရသွန်အားကြကိုဝမ်းလွှမ်းမှုထုတ်ကန်နိုင်ခဲ့ပါသေး။ကင်ဂျာနိုင်ရဲ့ကိုစားပြုဝင်းစတန်ကင်ကလည်းမရေမတွက်နိုင်တဲ့မာရသွန်ပြိုင်ပွဲတွေမှာအနိုင်ယူပြီးဖြစ်တယ်လို့2013ဘာလွန်ပြိုင်ပွဲမှာဆိုရင်လည်းကမ္ဘာအမြင့်ဆုံးလူသားအဖြစ်နဲ့အဆန်းကြီးတင်နိုင်ခဲ့ပါတယ်။ဒီမာရသွန်ပြိုင်ပွဲတိုင်းကင်ဂျာနိုင်ငံသားတွေဘာလို့ကြီးဆုံးနေလဲဆိုတာကိုသိပ္ပံပညာရှင်တွေကလေ့လာဆန်းစစ်ခဲ့ပါတယ်။အဲ့ဒါတွေကတော့သူတို့မျိုးနွယ်စုတွေရဲ့ပင်ရှင်ရှေးခန္ဓာကိုယ်တိဆောက်ပုံကြောင့်ပိုပြီးပြေးနိုင်တယ်လို့ယူဆခဲ့ကြပါတယ်ခင်ဗျာ။နံပါတ်3 ဝမ်ချီချိုင်းနာပြောလို့ပြောလိုက်တာနဲ့မပြလာတဲ့နူးနွယ်ဝင်တွေရှိတဲ့ဆိုတဲ့ထက်ကမှရာအိုလူမျိုးစုတွေကတော့ပြောနိုင်ငံတောင်ပိုင်းမှာစောစောအခြေချခဲ့တဲ့လူမျိုးစုတွေပဲဖြစ်ပါတယ်။စကူရာစုမှာတော့လာအိုနဲ့ BNN တို့ကပါအတီးတီးပြောင်းရွှေ့အခြေချခဲ့ကြပါတယ်။သူတို့ရဲ့ဒလိကရာအိုအနီနဲ့အနက်ဆိုပြီးတော့ခွဲခြားထားပါတယ်။သူတို့လူမျိုးစုတွေရဲ့ရောဂါပျောက်စေတဲ့အသေးဥတခုရေချိုးနှီးတွေကတော့အင်မတန်ထူးခြားလာပါတယ်။ပြောနိုင်ငံယူနန်မှာနေထိုင်နေတဲ့ဆိုပါလူမျိုးတွေရဲ့ရေချိုးနည်းကတော့စစ်ဘက်ဝင်ပင်ပေါင်း130ကျော်အထိပါဝင်ပြီးတော့တချို့ပင်တွေဆိုရင်ပညာရှင်တွေတော့မမြင်ဖူးသေးပါဘူး။လွန်ခဲ့တဲ့အချိန်တွေကလည်းကအမွေပေးခံရတဲ့ဆိုပါရေချိုးနည်းတွေဟာဒူလာမီရက်ကိုပါကောင်းကုသနိုင်တာကြောင့်အားလုံးကအံ့ဩခဲ့ရပါတယ်။လူသိများတဲ့နောက်ထပ်တစ်ခုကတော့သူရဲ့စပင်တွေကအသက်16နှစ်မှတစ်ချိန်တည်းစပင်ညှက်ရပြီးတော့လက်မထက်ရသေးတဲ့အမျိုးသမီးတွေဆိုရင်စပင်ကိုမဝင့်နဲ့ကာထားရပါတယ်ခင်ဗျာ။ဟုတ်ပါတယ်ဒီလူမျိုးစုတွေကတော့နိုင်ငံခြားခရီးသွားလာမှုမှာဆွဲဆောင်နိုင်ဆုံးလူမျိုးတွေပဲဖြစ်ပါတယ်နံပါတ်4 Angamis of Nagaland အိန္ဒိယအရှေ့ပိုင်းမှာတည်ရှိနေတဲ့ Nagaland ဟာ Angamis လူမျိုးတွေနေထိုင်တဲ့ပြည်နယ်တစ်ခုဖြစ်ပါတယ်အိန္ဒိယရဲ့ရှေးကျသောလူမျိုးစုတစ်စုဖြစ်တယ်လို့ဘာသာရေးကျွမ်းကျင်တဲ့လူမျိုးစုတစ်စုလည်းဖြစ်ပါတယ်ဒီမျိုးနယ်မှာနေထိုင်တဲ့သူတွေရဲ့နေအိမ်တွေကိုလည်းဝါးရွင်နဲ့ဆက်လုပ်ထားပါတယ်။အမျိုးသားရောအမျိုးသမီးတွေပါဝါတောင်ရဲလုပ်ခြင်းဖြင့်အသက်မွေးဝဲကြောင်းပြုကြပါတယ်။နှစ်ပေါင်းများစွာအကြာမှာတော့ဝါးနဲ့လှုပ်ထားတဲ့ပန်းပုံတွေအုတ်ထုပ်တွေအယုံမျိုးစုံတွေကိုတော့လုံနိုင်လာပြီလို့သိရပါတယ်။ဒီ Angamis လူမျိုးတွေကတော့သူတို့နယ်ကထွက်တဲ့ဝါးတွေကိုသာအသုံးပြုကြပါတယ်။ဒေန်ကန်ဝါးကိုတော့တောင်ရဲလုပ်ဖို့အသုံးပြုပြီးတော့ဘန်ဘူစာဝါးကိုတော့ကြမ်းခင်းတဲ့နယံတွေဆက်လုပ်ရမှာအသုံးပြုပါတယ်ခင်ဗျာ။နံပါတ်5ဤလူလတ်လူမျိုးများမွေဆီယာလို့ပြောလိုက်ရင်အိန္ဒိယကားတွေကိုပြင်းပြင်းကြပေမဲ့တောင်ပိုင်းအိန္ဒိယလူမျိုးတွေကိုတော့လူသိနေကြပါတယ်။ဤလူလတ်ရဲ့ဆိုလိုရင်းကအနက်ရောင်လူလို့အဓိပ္ပာယ်ရပြီးတော့သူတို့မျိုးနွယ်စုတွေရဲ့တားရီကိုဆိုလိုခြင်းပဲဖြစ်ပါတယ်။ဆိုပါလူမျိုးစုတွေရဲ့မွေနိုင်တဲ့ဆွမ်းအားကမွေဆီယာတွေထက်တောင်ပိုတာနေခဲ့ပါတယ်။အစိမ့်ပြင်းတဲ့မွေတွေကိုတော့အမဲလိုက်နိုင်ကြပြီးတော့တောကြီးမွေဟောက်တွေကိုတော့အယုတ်တယုတ်လိုမျိုးကင်တွဲနိုင်ပါတယ်။သူတို့မျိုးနွယ်စုတစ်ခုလုံးကမွေးရမှန်တမျဘယ်လိုတွားတာလဲသူတို့ရဲ့အာသချက်အားနည်းချက်တွေကိုပါမွေးရပါကလေးကတက်မြောက်ထားကြပါပြီ။လုံခဲ့တဲ့အချိန်တွေကဆိုရင်တောထဲမှာတောင်းကျန်ရတဲ့ကြွက်တွေမွေးတွေကိုဖမ်းပေးခဲ့ပေမဲ့အခုလိုအချိန်မျိုးမှာစီးပွားတွေတိုးတက်လာတာကြောင့်
ဆိုပါလို့ကိုဆက်တက်လိုက်ရပါတယ်အဲ့ဒီထက်ကမှထူးထူးဆန်းဆန်းစီတန်းနဲ့ကိုဘယ်တို့နှစ်ယောက်ဟာလတ်စကိုဒေတာမှာအင်မတန်ပောက်ဖွားနေတဲ့မြန်မာပိုင်တော်မျိုးတွေကိုရှင်းလင်းပေးတဲ့လုပ်ကိုလုပ်ကင်နေခဲ့ပါတယ်အလုတ်ဆက်ဆောင်ဝင်ချိန်မှာပဲငွေ28ကောင်ကိုဆန်းနိုင်ခဲ့တာကြောင့်မြန်မာငွေ1900နီးပါးလောက်ရရှိခဲ့ပါတယ်ခင်ဗျာဟုတ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးလိုက်တာကတော့ငွေရပါအစွမ်းပိုင်ရှင်တွေအကြောင်းပဲဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ